တာမိုးညဲတယ်လီကွန်ကုမ္ပဏီကရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာရှယ်ယာစတင်ရောင်းချပြီးနောက်နှစ်လအကြာမှာနောက်ထပ်ရှယ်ယာရောင်းချမဲ့ကုမ္ပဏီအသစ်တစ်ခုထပ်မံဝင်ရောက်လာမယ်လို့ရန်ကုန်စတော့အချိန်ကပြောပါတယ်ဒီသတင်းကိုတော့ကြော်စီရပေးပို့ထားပါတယ်ရှင်ရန်ကုန်စတော့ရှယ်ယာဈေးကွက်စတင်လာတာဟာအခုဆိုရင်တော့တစ်နှစ်ခွဲကျော်ထိတည်တန်းရှိလာပြီဖြစ်ပါတယ်လက်ရှိချိန်ထိတော့စတော့ရှယ်ယာဈေးကွက်ထဲမှာ FMI ဒီလိုဟာမြန်မာနိုင်ငံသားများဘဏ်နဲ့ပထမပုံကဘဏ်တွေကရှယ်ယာတွေကိုရောင်းချနေတာပါနောက်နှစ်လလောက်နေတော့ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာတာမိုးညက်တယ်လီကွန်ကုမ္ပဏီကရှယ်ယာတွေကိုရောင်းချပေးသွားမယ်လို့ရန်ကုန်စတော့အချိန်ကပြောပါတယ်အဲ့ဒီကုမ္ပဏီနောက်တစ်ခုလောက်ရှိတယ်သူလည်းပဲစိတ်ဝင်စားမယ်အများပြည်သူစိတ်ဝင်စားနိုင်တဲ့ဒီအများပိုင်ကုမ္ပဏီတစ်ခုပဲလို့ကျွန်တော်ယူဆပါတယ်ဒါလည်းပဲတာမိုးညက်နဲ့ပြီးလို့ရှိရင်တော့အလွန်ဆုံးကွာရင်ဒလနှစ်လပေါ့လေသူ့ရဲ့နောက်ဆုံး final document တွေစာချုပ်စာတမ်းလက်မှတ်ထိုးဖို့တွေပြီးရင်တက်လာနိုင်မယ်လို့ဆိုနော်အဲ့တော့တာမိုးညက်ချမ်းသာအောက်မှာကုမ္ပဏီတွေသူ့အများကြီးရှိပါတယ်ဒါမဲ့သူကမြန်ချမ်းသာတယ်လီကွန်ပပ်ဘလစ်ကုမ္ပဏီလီမိတက်အဲ့ဒီကုမ္ပဏီတယ်လီကွန်လုပ်ငန်းရဲ့ရှယ်ယာတွေကိုပဲပပ်ဘလစ်ကုမ္ပဏီလက်ကိုပဲ list လုပ်မှာပါလက်ရှိ stock share ဈေးကွက်ထဲမှာရှယ်ယာရောင်းချနေတဲ့ကုမ္ပဏီတွေအားလုံးရဲ့ share ဈေးတွေကဘူလတ် share ပေါက်ဈေးအောက်ကိုရောက်ရှိနေတာပါရှိအနေအထားကိုပြောမယ်ဆိုရင်မြန်မာကုမ္ပဏီတွေကဈေးပေါနေတယ်လို့ပြောလို့ရပါတယ်နော်အဲ့လိုမျိုးလေဈေးပေါနေတယ်လို့ပြောလို့ရတယ်သို့တော်လည်းဈေးပေါတာတောင်မှကျွန်တော်တို့စိတ်ဝင်စားမှုဘက်မှလည်းယော့နေနေတာတွေ့ရတယ်။ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာလက်ရှိရောင်းချနေတဲ့ကုမ္ပဏီ၄ခုပြီးရင်ထပ်ပြီးသူဝင်လာမယ်လို့ကြေညာခဲ့တဲ့ကုမ္ပဏီကတော့မက်ကိုကုမ္ပဏီပဲဖြစ်ပါတယ်။လက်ရှိမှာတော့ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာရှယ်ယာတွေကိုရောင်းချမယ်လို့သတင်းလုံးဝမထွက်ခဲ့တဲ့တာမိုးညက်တယ်လီကွန်ကုမ္ပဏီကဝင်လာခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ကတော့ကြော်စီရပါ